စိတ်အတွင်းသားထဲကနှင်းစီပါသို့မဟုတ်မမမနဲ့မိုးလင်းလို့ခန်းစည်းစာကလေးကိုဆွဲမှလိုက်တဲ့အခါမမရဟန်းကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအစမြတ်တာတုပ်ကိုခပ်ဖွားဖွားလေးရွတ်လိုက်မိတဲ့အဆုံးမှာမမတုံရင်လိုက်မောနေတဲ့လက်ဖြားကလေးတွေနဲ့ဖုံးမျက်နှာပြင်ကကီးပက်ကလေးတွေကိုနှိပ်မိလိုက်တဲ့အခါမမတားဆောင်နင်းထားမိတဲ့လီဘာချင်းင်းများကလေးကိုတတိယစိတ်နဲ့ပြန်ဖြေလျှော့မိတဲ့အခါမမဟာရင်ကိုရင်နဲ့ထွင်းဖောက်မြင်နေရတဲ့တကားမမဟာနန္တရားစုဝေးတို့ခုံမင်းပျော်ရွှင်တက်ရခိတမမဟာဘဝတစ်ခုလုံးကို collage လုပ်ပြီးရေးဖွဲ့ထားရတယ်ခင်ဗျာမမဟာစိတ်အတွင်းသားတဲ့ကနှင်းစီပါကြောင်ကလေးတွေကိုချစ်တတ်ပါသလားကျွန်တော်ကမမမကြိုက်တဲ့ຢာတိုင်းကိုထိုးထိုးဟောင်တတ်တဲ့ကောင်ဒါပေမဲ့မမကခေါ်ရင်ညောင်းလို့ပဲထူပါတယ်တတိယစိတ်အပြည့်ရှုမြော်ခင်ချစ်မြတ်နိုးမှုနဲ့မဆေးတစောင်းကျွန်တော်ရဲ့ညာတိုင်းမှာမမရဲ့စပယ်ပန်းကလေးတွေလောင်းလို့ကြောင်တယ်ဆိုတာဘာလဲကွယူးတယ်ဆိုတာဘာလဲကွယထက်မေးရအောင်မယ်ချစ်တယ်ဆိုတာကရောဘာလဲကွချစ်တယ်မမရဲ့စံနေရလှထွက်ရဲ့တချင်းတစ်ပုတ်ထဲကလို့ချစ်တယ်ချူညိုရဲ့ဝိထုတစ်ပုတ်ထဲကလို့ချစ်တယ်အောင်ချင်းရဲ့ကြပြားတစ်ပုတ်ထဲကလို့ချစ်တယ်စိတ်အတွင်းသားထဲမှာတပြတ်ပြတ်ကြွေလွင့်နေတယ်နှင်းစီဘွားပွေတဲ့ကလို့ချစ်ပါတယ်ကျွန်တော်ကဂျင်ပေါင်းမီအနားတွေဖွာလန်ကျဲနေတာကြိုက်တယ်ဂရီပါဖနှက်ကိုခက်ကြက်စီးထားရတာကြိုက်တယ်မိုးတဲရေတဲကဘာကိုဆွဲဖျက်ရတာကြိုက်တယ်နောက်ပြီးဒီကဘာကိုတည်တည်ချာချာဖတ်ပြီးရဲခနဲ့ညီမြန်တက်လာမယ်မမရဲ့ဘားပြင်ကလေးကိုကြိုက်တယ်တစ်ကိုတင့်နဲ့ပေါင်းလို့200ကျေးဆိုနန်းကိုနန်းနဲ့ပေါင်းရင်အချစ်ရရမှာပေါ့ကျွန်တော်ကတင်ချာကိုအဲ့ဒီလိုထင်ရတွက်ခဲ့ဘူးတယ်မမရေအကြည့်တစ်ချက်နဲ့ကျွန်တော်ကိုပြစ်တတ်ခဲ့စမ်းပါဝင်စားတယ်ဆိုတာယုံပါသလားကျွန်တော်သိရင်မမရဲ့လက်ကင်ဖုံးလေးဝင်စားခြင်းနဲ့မမရဲ့တနက်ခါလေးဝင်စားခြင်းနဲ့မမရဲ့ရှူးဖက်နဲ့လေးဝင်စားခြင်းနဲ့မမလိုရင်သုံးပြီးမလိုတဲ့အခါလွှင့်ပြစ်လို့ရတယ်တ िश ူးစာကလေးဝင်စားခြင်းပါတယ်ကျွန်တော်ကိုဘောလုံးတစ်လုံးလို့ကံပါပြီးရင်တော့ဘောလုံးတစ်လုံးလိုပဲထွေးပွေထားပါမမရန်ကုန်နဲ့နေပြီးတော့ဟာဘလောက်ဝေးတယ်လဲမမပါပြင်းနေကျွန်တော်နှခမ်းဟာဘလောက်လှမ်းတယ်လဲမမစိတ်ကူးနဲ့ကျွန်တော်အိမ်မက်ဘလောက်ခီးဆက်ရအောင်မလဲကျွန်တော်ကညာအိယာဝင်းချင်းတိုင်းမှာဘလောက်ဝေးဝေးနီးနီးလေးဆောက်ကိုဖွင့်ဖွင့်ဖတ်မိပါတယ်ကျွန်တော်ငငယ်ကဆရာမခိုင်းလို့ဘာလုံးကလေးတွေစာမျက်နှာအပြည့်ရေးခဲ့ဘူးလေခုဘသူမှမခိုင်းပဲစာရွက်လွတ်တူရွက်ပေါ်မမလို့ပဲခြာရေးနေမိတာအပြစ်တက်လားအချစ်ဟာဖုန်းစကရင်ကိုခဏခဏထုံနှမ်းနေမိတဲ့စိတ်ယောဂါအချစ်ဟာတကူစားကြားနိုင်ုံအတန်နဲ့မမနမဲကိုအော်ခေါ်နေမိခြင်းများအချစ်ဟာအသီးသိပ်အောင်တဲ့စပန်းနံလေးတွေလိုမဲ့မဲ့ဝင်းဝင်းကျွန်တော်အမိုက်တိုက်တစ်ခုလုံးကိုမမရဲ့မျက်လုံးအရောင်နဲ့ထုံလင်းပေးပါမမမမရဲ့ကျွန်တော်အသက်က21ဘုရားသခင်ကိုလွှင့်ပြစ်ခဲ့တယ်
ူသေးလူဖြစ်ကိုလွန့်ပစ်ခဲ့တယ်။မာမာနာထောင်လွှားခြင်းကိုလွန့်ပစ်ခဲ့တယ်။ဘဝတစ်ခုလုံးကိုကြပြားတဲ့ဆွဲနှင့်မမကိုချစ်တဲ့စိတ်တစ်ခုပဲကြံ့ရင်ခဲ့ရပေါ့။ဟောပြောရင်ဆိုရင်မင်းစီဝါကလေးလမ်းလာပြီ။ကဲကျွန်တော်ကိုမြန်မြန်နမ်းပါတော့မမ